အားလုံးပဲမင်္ဂလာပါ။ဒီချိန်တွေအကျိုးဆိုလိုက်ပါတယ်။ဒီဗီဒီယိုလေးမှာတော့တတိကံမှာရှိနေတဲ့နော်မြေနဲ့ကြောင်းပြိုင်ကြောင်းတတိပြအမယ်မျိုးနည်းကိုဖြေရှင်းထားတာဖြစ်ပါတယ်။ဆိုတော့ဘယ်လိုသီအိုရန်လေးကိုယူရတယ်နော်ဒါလိုက်အဖြစ်မြင်ခဲ့လို့ရှိရင် given မှာပြီးနေတဲ့ဘယ်အချက်လက်ကလေးတွေသုံးရလဲဆိုတာကိုဒီချိန်ကအတိထားပြီးရှင်းထားတာဖြစ်ပါတယ်။အခုဒီချိန်ရှင်းတာလေးကြည့်ရအောင်နော်။မင်္ဂလာပါ။နဘာတာဒီနေရတော့เนาะတတိယ ABC ပဲเนาะအဲ့မှာဆိုလို့ရှိရင်เนาะ A BM equal to MC เนาะ BM နဲ့ MC နဲ့ညီတယ်လို့ပြီးထားတယ်။နောက်ဒုတိယ MH ဖိုင်ဆက် angle AMB เนาะ MH ဒီတော့ AMB ကိုထပ်ဝက်ပိုင်းတဲ့အတွက်ဒီချက်တို့ကတတိယလေးကိုနှစ်ခုချမ်းလိုက်မယ်เนาะတတိယ AMB ပေါ့เนาะအဲ့မှာဆိုရင် MH ကဒီ down AMB ကိုထပ်ဝက်ပိုင်းတဲ့အတွက်ကြောင့်ဒီဘက်တတိယခံလေးမှာ down ထပ်ဝက်ပိုင်းသီအိုရန်လေးသုံးမယ်ဟုတ်ပြီနော်နောက်ပေးချက်ကလေး MY bisect A angle AMC MY bisect angle AMC လို့ပြောတဲ့အတွက်ကျန်တို့ကတတိယခံ AMC ကိုသုံးပြီးတော့ down ထပ်ဝက်ပိုင်းသီအိုရန်လေးနဲ့ကျန်တို့အချိုးညီလိုက်မယ်ဟုတ်ပြီနော်ဒါသူ့ရဲ့ပေးချက်ကလေးတွေအရာတချို့တို့ညီမြချင်းလေးတွေရေးလိုက်ရောပါမယ်နော်ပြီးတော့မှသူပေးမေးတဲ့ XY parallel BC ဖြစ်ဖို့အတွက်ဒီချက်တို့ကနောက်ထပ်ဘာလိုအပ်လဲဆိုတာလေးကိုဆက်ကြည့်ရတာဖြစ်ပါတယ်เนาะဆိုတော့ XY နဲ့ BC နဲ့ပြိုင်ဖို့အတွက် AX over XB equal to AY over YC ဖြစ်ဖို့လိုတယ်ဟုတ်ပြီเนาะဒီညီမချင်းလေးရောက်တဲ့အထိဒီချက်တို့ကတက်တည်ပြပေးရမှာပေါ့အဲ့မှသာလဲ XY နဲ့ BC နဲ့ပြိုင်မှာဖြစ်တယ်နော်ဒါကတော့စဉ်းစားနည်းလေးပါ။ကဲတက်တည်ပြချက်ကလေးကိုကြည့်ရအောင်ပထမဦးဆုံး triangle AMB လေးကိုယူလိုက်မယ်။ in triangle AMB မှာ AMB မှာ MH MH bisect angle AMB ဖြစ်တယ်နော်။ဒါကြောင့်မလို့ဒီချက်တို့ကဒါ down ထပ်ဝက်ပိုင်းသီအိုရန်ကိုသုံးတယ်ဆိုတာအလိုလိုသိပြီးသားဖြစ်သွားတယ်เนาะအဲ့တော့သီအိုရန်ရတစ်ချက်တော့အချိုးချမယ်ဆိုလို့ရှိရင်เนาะ AM over MB equal to ဆိုရင်တစ်ဖက်က AH over HB ဆိုတာလေးရမှာဖြစ်တယ်အဲ့တော့နောက်တတိယခံလေးကိုသုံးမယ် in triangle AMC ပါเนาะဒီတစ်ခါကျတော့ MY bisect bisect angle AMC ဖြစ်တယ်ဒါလည်းတချို့တော့ဘာသုံးရမှာပဲလဲ angle bisect data theorem ကိုပဲသုံးရမှာเนาะဒါကြောင့်မို့လို့ AM over MC equal to AY over YC ဖြစ်တယ်ဟုတ်ပြီเนาะအဲ့တော့ဒီအချိုးချလိုက်ပါတယ်เนาะဆိုတော့ဒီမှာဆိုရင်ဒီချက်တို့နောက်ပေးချက်တစ်ခုကိုကြည့်မယ်ဆိုရင် BM equal to MC เนาะဒါကဂေဘန်ပေါ့เนาะ BM equal to MC ဆိုတာလေးอ่ะဂေဘန်လေးမှာပေးထားတာဖြစ်တယ်အဲ့ဒါကြောင့်မို့ဒီချက်တို့ဒီ AM ဆိုတဲ့ AM over MC ဆိုတဲ့နေရာလေးမှာဒီချက်တို့ MB ဆိုတာလေးအစားသွင်းလိုက်ဟုတ်ပြီเนาะဒါကြောင့်မို့လို့ AM over ဆိုရင် MC ဆိုတဲ့နေရာလေးမှာ MB လို့အစားသွင်းလိုက်မယ် equal to AY over YC ဖြစ်မယ်အဲ့ဆိုရင်ပထမတစ်ချက်လို့ရထားတာက AM over MB equal AH over HP ဒီမှာက AM over MB equal to AY over YC ဖြစ်တဲ့အတွက်เนาะနောက်ထပ်အချိုးညီတာလေးတစ်ခုထပ်ပြီးပေါ်လာမယ် AH over HB equal to AY over YC ဆိုတဲ့အချိုးလေးရတာဟုတ်ပြီနော်ဆိုတော့ဒီအချိုးတူလေးကိုကြည့်မယ်ဆိုလို့ရှိရင်ဒီချက်တော့အစောကပုံရပါတော့နော် AX over HB equal to AY over YC ဒါဖြစ်မယ်ဆိုရင်ဘယ်သူနဲ့ဘယ်သူနဲ့ပြိုင်လဲဆိုရင် XY parallel BC ဆိုတဲ့တက်တည်ပြချက်ကလေးရတာဟုတ်ပြီနော်ဒါကြောင့်မို့ therefore XY parallel PC ဟုတ်ပြီเนาะဒါကတော့အချိုးညီလို့မြင်းပြိုင်တဲ့တက်တည်ပြချက်ကလေးဖြစ်ပါတယ်မင်္ဂလာပါ